မကပြပမှာပါအောင်မြင်နေတယ်မြန်မာနိုင်ငံသားလူပညာရှင်များကိုဖော်ပြပေးတော့မှာပဲဖြစ်ပါတယ်ရှင်ဖြူဖြူကျော်သိန်းသူမကအတန်ပါဝါကောင်းကောင်းနဲ့ထူးခြားတဲ့အတန်ကိုပိုင်ဆိုင်ထားတဲ့အပြင်အမိုက်စားတင်ဆက်မှုတွေနဲ့ပရိသတ်တွေကိုဖန်ဆနိုင်တာကြောင့်ပရိသတ်တွေရဲ့အပိတ်မှုကိုရရှိရတဲ့သူတစ်ယောက်ပဲဖြစ်ပါတယ်သူမကဒီနေ့နှစ်ဆပိုင်းမှာယုံတင်ပြီးတော့အာရှတော်မှာအောင်မြင်ကျော်ကြားခဲ့တဲ့ထိုင်းရုပ်ရှင်ဇာတ်ကား French Zone အတွက်ဇာဝင်တွေကိုတည်ဆူပေးခဲ့တဲ့သူပဲဖြစ်ပါတယ်အာရှဟာတေးတန်ရှင်တွေနဲ့အတူရင်းမောင်းတန်းနိုင်တဲ့ဖြူဖြူကျော်သိန်းကတော့တကယ်ကိုဂုဏ်ယူစရာကောင်းတဲ့မြန်မာနိုင်ငံသားအဆိုတော်တူပါပဲမေးမြန်းလို့သူမက asianace.model ပြိုင်ပွဲမှာ top 7 ထိဝင်ခဲ့တဲ့သူတူဖြစ်ပြီးတော့ပြည်သက်တည်းရဲ့အပိတ်မှုရရှိရတဲ့သူတူပဲဖြစ်ပါတယ်သူမကပြီးခဲ့တဲ့နှစ်ကလည်း invisible ဆိုတဲ့ english ရုပ်ရှင်ဇာတ်ကားမှာအဓိကတယောက်ဆောင်နေရာကနေပါဝင်တယောက်ဆောင်ခဲ့တာပဲဖြစ်ပါတယ်မိုရီဇာကီဝင်းသူကတော့ဂျပန်နိုင်ငံမှာ Prisma အဖွဲ့ဝင်ဖြစ်နေအမှုပညာအလုပ်တွေကိုပြုလုပ်နေပြီး Main Clay ပြိသက်တွေအများကြီးရရှိထားတဲ့သူတစ်ယောက်ဖြစ်ပါတယ်။ Hollywood ရုပ်ရှင်ဇာတ်ကားဖြစ်တဲ့ Ready Player One ဆိုတဲ့ရုပ်ရှင်ဇာတ်ကားထဲမှာလည်းပါဝင်တယောက်ဆောင်ခဲ့ပါသေးတယ်။ Cindy နဲ့ Niji သူတို့နှစ်ယောက်ကချစ်စရာကောင်းတဲ့ Rose Squad အဖွဲ့ဝင်ဖြစ်ပြိသက်တွေကြားမှာလူသိများပါတယ်။ Niji နဲ့ Cindy တို့ကမြန်မာနိုင်ငံမှာသာမကပဲထိုင်းနိုင်ငံမှာလည်း Rose Squad အဖွဲ့ဝင်နေတဲ့အတူပြိသက်တွေရဲ့အချစ်ကိုရရှိထားတဲ့သူနှစ်ဦးပဲဖြစ်ပါတယ်။ဝုံမုံရွှေသူမကတော့ Academy ရုပ်ရှင်မင်းသမီးတဦးဖြစ်ပြီးတော့လိပ်ပြာဆန်ရဲ့ရုပ်ရှင်ဇာတ်ကားနဲ့ပြိသက်တွေကြားမှာပုံမှုပြီးအောင်မြင်လာသူတဦးပဲဖြစ်ပါတယ်။မကြာခင်မှာကိုရီးယားနိုင်ငံကတယောက်ဆောင်နေတဲ့အတူတွဲပြီးတော့ရုပ်ရှင်ရိုက်ကူးမဲ့သူလည်းဖြစ်ပါတယ်။ကိုရီးယားနိုင်ငံမှာကျင်းပတဲ့ Asia Model Festival မှာလည်းဝုံမုံရွှေကြီးက Asia Special Award ဆုကိုရရှိခဲ့ပါတယ်။နောက်ထပ်နာမည်ကျော်ကြားတဲ့တယောက်ကတော့ Key ပဲဖြစ်ပါတယ်။သူက Glassy Star ဆိုပြန်ပွဲကနေတဆင့်ပြိသက်တွေကြားမှာလူသိများလာပြီး Holding Me Back ဆိုတဲ့တခြင်းနဲ့အောင်မြင်မှုတွေပို့ပြီးတော့ရရှိလာတဲ့တူပဲဖြစ်ပါတယ်။ Key ကကိုရီးယားနိုင်ငံရဲ့လူသုံးများဆုံး Music Application ဖြစ်တဲ့ Melon မှာကိုပိုင် Channel ဖွင့်ထားတာကြောင့် Holding Me Back တခြင်းကို Korea Version နဲ့လည်း Melon မှာနားထောင်လို့ရနိုင်ပါတယ်။သူကကိုရီးယားနိုင်ငံမှာကျင်းပတဲ့ DMC ရဲ့ပွဲကိုလည်းဖိတ်ကြားခြင်းခံရပြီးတော့အဲ့ဒီပွဲမှာမြန်မာနိုင်ငံကိုစားပြုအမှုပညာရှင်ဖြစ်ဖျော်ဖြေခဲ့ပါတယ်။နောက်ထပ်လည်းဒီလိုမျိုးအမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကို like and share လုပ်ပေးဖို့မမေ့ပါနဲ့ရှင်။